ဒီမှာနိုင်ငံရဲ့ဒီမိုကရေစီဖြစ်ပေါ်တိုးတက်မှုတွေဟာအားရချေနဲ့ဆရာချေနေမှာရှိတဲ့အကြောင်းဒီမှာနိုင်ငံကိုတွားရောက်ခဲ့တဲ့နော်ဝေနိုင်ငံဒုတိယနိုင်ငံဂျာယီဝင်ကြီးအက်စပန်ဘတ်အိုင်ဒယ်ကပြောပါတယ်။အော်ဒီဘလာရှိရနေမှာတော့ဒီမှာဒီမိုကရေစီခေါင်းဆောင်တောင်ဆန်းစုကြည်နေတိုင်းတဲ့တက္ကသိုလ်ရိပ်သာလန်နေအင်ကိုတွားရောက်တွေးဆောင်ခဲ့ပါတယ်။တောင်ဆန်းစုကြည်နဲ့တွေ
ဒီနေ့ကျွန်တော်တို့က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 ဒီနေ့ကျွန်တော်တို့
year. The elections were not free and fair, but a parliament has been established. ဒီမှာပြည့်ချင်းနေတဲ့ပတ်သက်လို့တော့ဆန်းစုကြည်ရဲ့ရှုမြင်သုံးသက်ခြင်းနဲ့အမြင်သဘောထားတွေကြောင့်လဲနော်ဝေဒုတိယနိုင်ငံသားယူနေတာပြောပါတယ်။ဟုတ်ပါဘူး။ဒါကတော့ဆန်းစုကြည်ကတော့ နော်ဝေသတင်းဌာနအနာခေကိုပြည်သူ့လူတော်ဥက္ကဋ္ဌသူရအုပ်ရွှေမန်းပြောကြားလိုက်တာကြောင့်နိုင်ငံရေးကျင်းသားတွေမြန်လွတ်မြောက်လာမလားဆိုတဲ့မျှော်လင့်ချက်တွေအကျဉ်းသားမိသားစုတွေချမ်းမှာမြင်မာနေပါတယ်။ဒါပေမဲ့လည်းအရင်တုန်းကလိုပဲနိုင်ငံရေးကျင်းသားအနေငယ်ကိုပဲလူပိပြီးလွှင့်ချင်းချမ်းသာဝင်ပေးတယ်လို့ကြေညာတာမျိုးပဲဖြစ်မလားဆိုတဲ့မရေရာမှုနဲ့စိုးရိမ်မှုတွေလည်းရှိနေပါတယ်ခင